ကျွန်တော်မူတက်ကာရဘဝနဲ့တန်တရားမမြောက်တဲ့ဆိုတာကိုဒီရောဆရာရဲ့နောက်ကအဖွဲ့ရတတ်တတ်ပါဝင်နေပါတယ်ဒါရီယာနေ့စဉ်နဲ့ထုံးစံလို့ပြောလို့ရပြီဘုရားဘာသာရဲ့ပုံသဏ္ဍာန်တစ်ခုလို့တော့အဖြစ်အပျက်နဲ့တော့ဖြစ်လာတာပါပဲဘာသာတရားတစ်ခုမှယုံကြည်မှုရှိတော့ဘူးဆိုရင်အဲ့ဒီယုံကြည်မှုနဲ့အတူဘာသာတရားကိုဘယ်လိုကိုယ်ကိုယ်လဲဆိုတဲ့စက္ကမှုကဒါနာနဲ့လွတ်မြောက်မှု
တ်ခြင်းရှိသည်ဘယ်ချော်နေတဲ့တဘောတရားတွေရှိနေမှာပါဘုရားကိုရင်ဆရာတော်ဘုရားကိုရင်သာနာဆောင်းချောက်ဘွားနှလုံးသားနဲ့ကိုးကွယ်နေတာပါဖရားကိုရုပ်ထုကိုကိုးကွယ်တဲ့စိတ်နဲ့မကိုးကွယ်ပါဘူးဒါပေမဲ့ရုပ်ထုရဲ့ယုံကြည်မှုဟာသာနာနဲ့တန်တရားကိုလွမြောက်တယ်ဆိုတော့အမှန်မသိသမျှဒုက္ခရောက်နေကြောင်းပါပါတစ္ဆာရှိတစ္ဆာမြင်မှနိဗ္ဗာန်ဝင်မှာပါတစ္ဆာမသိရင်တော့ဒိဋ္ဌိတလန်းနဲ့နိဗ္ဗာန်လမ်းလို့ထင်နေရပြီးတော့တကယ်ဓမ္မကိုမသိသလိုဒီလိုလုံနေကြတယ်ဆိုတော့ဒီနေ့မြင်တွေ့ရမှာပါတကယ်တော့လေပိဆက်ချင်းရောက်ခြင်းနဲ့အတူအခုဆိုရင်ရှိတကန်းနေကကုန်ကြပါပြီဒါလိုပဲဘင်းတစ်ဖက်နှစ်ချက်မှာကိုယ်ဝယ်နေတဲ့သူတွေပူဇော်နေတဲ့သူတွေရှိတယ်လို့ဘုရားရဲ့ရှေ့မျက်နှာစရာနေရာရတဲ့သူတွေဘေးရနေရာရတဲ့သူတွေတော့ရှိနေမှာပါပဲဥစဉ်ဘောရကွင်ဆရာတော်အနေနဲ့လဲမန်လေးကိုရောက်ခိုက်အကောင်းဆုံးသောကျေးဇူးဆက်ခြင်းအနေနဲ့တာနာတော်အတွက်လုပ်တဲ့သဘောပါပဲတကယ်တော့မဟာမြတ်မြတ်ဘုရားကြီးရဲ့အံ့ဩဝေယဒါနောက်တော့မှာပါရှေ့မှာလူတွေတည်နေပေမဲ့နောက်မှာတော့ရှိနေတဲ့မြင်တွေ့နေရတော့ဒီအပိုင်းပါပဲအောင်မြင်လို့တတ်ပါလေဩဒီနေရာလေးကဩဘာလို့အောင်လာလဲဘုရားဟိုမှာဖောင်သူကြွလာတဲ့ကဒီမှာခဏခိတ္တလေးဘာဖောင်တော့ဩဒီစင်းနူတော်ကြီးစင်းနူတော်ကြီးခိုင်းပင်လာတော့လေဩဒီခိုင်းစိတ်ကူကနေပြီးတော့အဲ့ရနေဒီမှာခဏချပြီးတော့အပေါ်ကဒီကိုတင်တဲ့နေရာတောင်းအောင်မြင်လို့အောင်မြင်လို့တတ်အောင်မြင်လို့တတ်မှတ်ပြီးတော့ဒီနားမှာဘယ်တော့ကြောင့်မှမဲတူနေတွေ့တယ်မမဲတူရစွာမဲတာဆိုတော့တခုနဲ့တော့တိုက်လို့ဩဒီနေရာလေးကိုအဲ့ဒါအောင်မြင်နေတဲ့နဖူးတိုက်တယ်အဲ့လိုအဲ့လိုလုတ်တဲ့လူဘာထူးကြတဲ့တကကြီးဟုတ်ကြီးအဲ့ဒီကဒီထူးတဲ့လူကသူကလုံးလုံးတော့ပေါ့လောကီလောကုတ္တရာအောင်မြင်နေဆိုတဲ့အထိမ့်မှာပေါ့ဘယ်ပေါ့ဒီယူဆကတကကြီးရဲ့ဟုတ်မဟုတ်ဘူးဥစ္စာဟုတ်မဟုတ်ဘူးတက်တရားမရှိကြပါဘူးဟုတ်ကြီးညာတော့အာယုပြည့်တဲ့ဖြစ်တော့စေနာကြီးအာနုဘော်တော်ပါပဲအဲ့တော့အဲ့ဒီကစိတ်တော့အဓိကပဲစိတ်ကအဓိကစိတ်တော့သူ့မှာယုံကြည်တဲ့စိတ်လေမဟုတ်ဘူးလားဟုတ်တာတတ်တာပဲဒီမှာဒီမှာဟုတ်တရာပညာတရာတိကတုဒ္ဒဆာကပညာဟိရိဥတ္တမဆိုလို့အချက်လက်တွေသူတော်ကောင်းဥစ္စာတွေမှာအနေလို့အနေဆိုအနေဆိုဟုတ်တယ်နော်တကကြီးဟုတ်တယ်ဖေဟုတ်ဆိုတော့ဦးစင်းကကြတော့ဟိုအတက်ကူမှ56ပဲရှိပါတယ်အဲ58ခုတော့မှဒါပေမဲ့တာနာအတွက်ဦးစင်းလုံလုံနေတာတကယ်လူအဲ့လိုလုံနေတာဟုတ်ပါတယ်ဟုတ်ဦးစင်းတို့ယုံကြည်မှုဒိဋ္ဌာန်နဲ့တွားနေတဲ့တာနာကြီးကတော့တဖြည်းဖြည်းနဲ့ဘုရားကလာနေလာပြီဘုန်းကြီးတွေမရှိတော့ဘူးအကြောင်းမဲမဟုတ်ဘူးတကကြီးအခုလူတွေမှားနေရင်နောက်လူတွေတွားမှာပဲအဲ့အဲ့ဒါကြောင့်အဲ့ဒါဟုတ်လားမအောင်တဲ့ပဲနေလားကောင်းတယ်ဦးစင်းလုံးနေအဲ့တဘောပဲဒါရင်တော့ရှင်းနေနော်ဦးစင်းကနှလုံးသားတာမန်တတ္တိတော့မဟုတ်ဘူးဘုရားကိုအထာပြီလားဒါဘောဒါဘုရားနဲ့ပတ်သက်ရင်တော့ဘာကြောင့်လဲဟေးတော်ဟေးတကကြီးပြန်ပြီလားအေးအေးအေးဆိုတော့ဒါသေးလားဟုတ်ပြီဟုတ်ပြီတကကြီးလည်းရင်တော့အလိုပဲအပေါ်တက်နေတာပဲဒီလိုတက်တာနေမကောင်းလို့မကောင်းလို့အေးအေးအေးကောင်းပါတကကြီးပါရတော့ဒီထဲမှာဒကကြီးကအနေကြဆိုရင်ပိုသိမြတ်ဒကကြီးနှစ်ဘလောက်ရှိသွားပြီလဲဒီမှာဘုရား25နှစ်လောက်ရှိပြီ။တောင်းပြီ။25နှစ်တည်းမှာဦးစင်းတို့ကခမင်းစားဖို့ယက်တိတာယက်တိဖို့ခမင်းစားလား။ကုသိုလ်လုပ်ပြီးတော့ခမင်းစားလား။ခမင်းစားပြီးကုသိုလ်လုပ်နေလား။ငါချက်ရှိတယ်တကယ်။ဟုတ်တယ်ဗျာ။ဒါကြီးကိုကူကူကသုံးတတ်။ဦးစင်းလူတိုင်းကိုမျက်နာနဲ့ကြည့်တယ်။ဦးစင်းကနှလုံးသားသိတာရဲတယ်။ပြင်းတယ်။ဘာကြောင့်လဲဆိုတော့ဦးစင်းဘုရားမှာမှားတာတခုမှမရှိဘူး။တမ။ဘယ်အချင်းကြည့်လိုက်ကြည့်လိုက်ဦးစင်းတန်နေရအတွက်အသိဖြစ်တယ်။အာဒါလို့ပါ။ဦးစင်းကိုကူကူအသက်35တဲ့ဦးစင်းဒီတရားကိုလှုပ်လာတယ်။ဒီအသိနဲ့ဦးစင်းသွားနေတယ်။လုံးလုံးတည်းကပိုသိပါလေခင်ဗျကောင်းပါလေခင်ဗျပိုသိပါလေကောင်းပါဦးစင်မုန်းလို့လုံနေမှာမဟုတ်ပါဘူးဘုရားဘာသာကနာကြီးလို့လုံနေမှာမဟုတ်ပါဘုရားဘာသာအစ်စ်ကိုတွေ့စေချင်တာခ
กายธรรมะไม่ตื่นเนาะยุทธุมาหน้านี่มาหอดเด้ดกายเตยาตื่นมาพะยาหอดเด้หอดเด้วักลีโอเปาะแก่เดพะยาสกาอาจารย์ไม่หมดหูเนาะต้อมเนาะดกายดีเนี่ยมาแท้พุทธะဖြစ်တယ်ดาเล่พุทธุดาเล่บาหอดเด้ดกายဘုန်းကြီးလေးလာလာဆိုတော့လူတော်လည်းတိတာလေးတွေပြောတယ်။ကောင်းတယ်ဒါပေမဲ့ဦးရဲ့စကားပြောမမ်းမပြောငေါငေါပြောလူကြီးတွေဆက်စိတ်ဆိုးလောက်တယ်။အဲ့လိုတော့ဦးစမနားလည်းပေးနော်။အမှန်မြင်တဲ့ပုံကိုဆိုနားလည်းပေးတယ်။ဒါတို့ကတကယ်ကြီးလူလို့ပါဆိုတာသိပါတယ်။ဟုတ်တယ်ပြောနေကြဆုံးနေကြဟုတ်တယ်ဟုတ်တယ်ဒါကြီးတို့ဦးဇင်းတို့တနေ့သေးရမှာအားဒါမသေးမဲ့လူတယောက်မှမရှိဘူးဦးဇင်းတို့ဘာကိုခြံခဲ့မလဲဟုတ်ပါဘူးအကောင်းဆုံးသောတစ္ဆာတရားတွေအမှန်တရားတွေမြတ်ဖျားထားခဲ့တဲ့တာနာမြတ်ဖျားထားလို့ပဲဖြစ်စေခြင်းလေဟုတ်တယ်မလားအခုတော့အလေပြားတွေနဲ့ဟိုယုံကြည်မှုလွဲချော်မှုတွေအားနည်းမှုတွေဟာအလေညာဟုတ်တယ်တကကြီးအဲ့ဒါကြီးပြောတာဟုတ်တယ်တကကြီးအဲ့ဒါကိုပြောရင်ကိုပေါင်ကိုလန်ထောင်းပြမှာဆိုလို့ဟုတ်တယ်ဟုတ်တယ်တကကြီးဟုတ်တယ်ဘုရားအဲ့ဒါကိုမှန်စေခြင်းလားမှန်ပါတယ်တကကြီးမှန်စေခြင်းတဲ့ဘုရားနဲ့လုံနိုင်တဲ့ဆရာတော်ကြီးတွေဟိုနိုင်ငံကြီးရဲ့ငွေချေးချမ်းသာတဲ့ဘုန်းကြီးတွေဘုံကြီးရောက်အများကြီးပါဒါပေမဲ့အတိမကြည့်ရင်တော့ဒီငွေလေးဘလောက်ချီဂုံနေချီချီလဲချောနေတယ်ဆိုတော့အတိသုဒ္ဓနာမှာအဲ့ဒီကနလုံးဇေဒီကြီးရွှေရောင်တွေကိုနောက်လိုက်နေတာဟုတ်တယ်နော်အစာဦးကြီးကနောက်လိုက်နေတာအဲ့ကမှယင်နေကြဘာမှမရှိဘူးဟဲ့အတိကနတ်ကြီးနန်းတစီတော့မရှိတော့ဘူးအဲဒီကအနှစ်နဲ့အကာနဲ့ပေါ့ဘုန်းကြီးရဲ့သာဓုသာဓုသာဓုဟုတ်ပါဟုတ်ပါအဲ့ရပါပဲအနှစ်ရှားနေတာနော်ဟုတ်တယ်အမှန်ဆိုရင်အနှစ်ဆိုတစ္ဆာတရားပဲရှိတာပဲလေဟုတ်တယ်အဲ့ဒါပဲရှိတာပဲကောင်းပါပြီကျေးဇူးပါဟဲ့ကောင်းတော့ဒီကကြီးအေးချမ်းသာပါဒီကကြီးအေးအေးအခုလိုဒကာကြီးရဲ့စေနာနဲ့ရှင်းပြရတဲ့ဒီနေရာအောင်မြင်ရလဲဘာကြမ်းသူတရားအောင်မြင်မှာလာရောက်ပြီးတော့အာထုတ်ကြမယ်လိလာကြမယ်ဆိုရင်လဲဟုတ်ပြီနိဗ္ဗာန်ကိုရောက်နိုင်တဲ့သမုဒိယသစ္စာကိုအောင်အောင်လုပ်နိုင်ပါပြီတကယ်တော့မကသစ္စာနိရောဓသစ္စာနဲ့ဆုသလိုပဲတကယ်ကိုအောင်မြင်တဲ့သူတရားအောင်မြင်တဲ့အကြောင်းကိုဖန်ပြနေအောင်မြင်မှာပါလို့တင်ပြရင်ဥစဉ်ကတော့အခုလိုတင်ပြခြင်းအသာနာပြုခြင်းဥစဉ်အနေနဲ့ခုနပြောလို့ဘယ်လဲမောင်းနေပါလားဘယ်ရလဲခင်ဗျာမောင်းနေပါဟောရဲ့တွမ်းမယ်ငင်ရတော့ကြားလိုက်ကြားလိုက်အေးဟုတ်ပြီဟုတ်အပြောပြနော်ကောင်းကောင်းသာသနာပြုပွဲအတွက်ကောင်းပါပြီကျောင်းအဆုံးတိတ်သွားပါဘူးဟုတ်ပြီဟုတ်ပြီခိုင်းကြားပြီကြားလိုက်ဟုတ်ပြီခိုင်းကွေးပြီအဲချမ်းသာပါသေးတယ်ခိုင်းလွတ်မြောက်ပါသေးတယ်ခိုင်းအေးချမ်းပါသေးတယ်ပြောတယ်ပြောတယ်ကိုကြီးကတန်းတာလေးသာဓုသာဓုခိုင်းအခွင့်အရေးတွေရတော့ခိုင်းเออตาโอ้ผมนี่ก็ดาบอกเลยอย่างပြောကျင်တာว่าเยรอဆရာတော်เนี่ยဟုတ်เสียแล้วเวลาเราจ้องน่ะจ้องไล่ปุ๊บไปแล้วอ๋ออีจ้องแล้วก็จ้องแล้วไม่ต้อดหรอกครับคุณไม่รู้เสียတော်เนี่ยนี่ตั้งเนี่ยช่วยเอ้ยโหดจ้ํามาอีกไม่ป้องตั้งเนี่ยช่วยเอ้ยป้อเจื้อตินเนี่ยตาคุณนี่ยอดด้วยเลยอายเจื้อตินเนี่ยเอาตานามาสิมันเนี่ยอมีนี่ชื่อตินเนี่ยครับဟုတ်တယ်နော်ယောင်ဖုန်းဝဲ Facebook ကိုကြည့်ပါဖုန်းဝဲရင်းနေဟာရောပျော့ပျော့သွားတာပဲဒါပေမဲ့ဟိုမတူညီတဲ့အမြင်တွေရောရှိမှာပေါ့ဒါဆိုဒီလိုဒါ live ပြီးတော့ပြရတာကအင်မတန်ဒါကုသိုလ်အင်မတန်ဟုတ်တယ်တန်းကျွန်မခဲပါတယ်နောက်ပြကြောင့်ဖုန်းဝဲ live လွှင့်နေသဘောတော့မဟုတ်ပါဘူးတချို့ကကမင်းငံကပြောတယ်အသူပြောမိတာမှားတယ်ပြန်ဖြတ်ပေးပါဆိုဖြတ်လို့ရပါတယ်ဖုန်းဝဲအတင်းလုံးမှာမဟုတ်ပါဘူးရှင်ပြရတဲ့ဒါဘာသာရေးဒါကုသိုလ်ကောင်းမှုပဲဟုတ်တယ်သားဒါဖြည့်ရအကြောင်းမှမရှိတာဗျာအေးအေးမဟုတ်တချို့ကြားမရဘူးတချို့ကြားလဲလေသူ့အပြောတွေတခါပြောရင်ပြောရင်လွန်သွားတယ်ကွာဒီလိုတော့မှဆရာတော်နဲ့ဒါစုံနေဆိုတာပဋ္ဌာန်းဆက်အကျိုးအဲဒါပေါ်အတိတ်အကြောင်းရှိလို့ဒီလိုတော့မှတွေ့ရမှာမဟုတ်တွေ့ရမှာမဟုတ်ဘူးကျေးဇူးပါခင်ဗျာအေးပါဘာလဲဖောင်းလျှောက်ကြပါကွာနော်ကုရင်ကြပါနော်ထားယူပါနော်ကျေးဇူးပါအေးအေးကတော့မယ်အေးငါချမ်းသာပါစေကွာတို့တွေတကယ်လွတ်မြောက်ပါစေ Facebook လည်းကြည့်ကြပါကွာအေးအကောင့်ရှိတာပေးထည့်တယ်မယ်အဲဒီတော်ကစုံမှုမန္တလေးပါဗျာဟုတ်အေးဟုတ်ပြီငင်းလိုက်အဲ့ကွာသက်သက်ပါမယ်နော်အေးအေးတကယ်ကိုတာနာအတွက်လုံနေတဲ့လူငယ်တွေဘဝအတွက်ရင်းနေတဲ့လူလည်းရှိပါတယ်ဒီလိုပါပဲဒီကြားထဲကအမှန်နဲ့အမှားကိုတော့ပိုင်းခြားနိုင်တဲ့ပညာနဲ့ဟောဒါလူခံနေတဲ့ဆရာလေးတွေဖြစ်နေပါတယ်နောက်ကလိုက်ပြီးအတင်းကိုအလူခံနေမလားရှိနေမှာပဲတာနာမှာတော့အဲ့လိုထိုင်းတော့ကိုတင်းလိုက်တယ်ဒီလိုသွားနေနေလဲဒီလိုမြင်တွေ့နေရတဲ့နေရာဒီမှာပါနာတော်ဆောင်းဆောင်နေတဲ့လူတွေကြားထဲမှာတကယ်ကိုအောင်းစရာကောင်းနေတဲ့ဆရာလေးတွေကနန်းနေပိုင်းမှာတကယ်ကိုသာနာအတွက်လှုပ်ထလာလာပြီးတော့လူခဏလာဆိုတာယုံကြည်ကိုယ်ပွဲမှုနဲ့ယက်တည်မှုဦးစင်းရေတော်မှတ်တမ်းချီညိုခြင်းဇလန်းဟာတကယ်ကိုတမိုးရှိတဲ့အမြင်နဲ့ငင်းကြတဲ့သူတွေရှိသလိုပူဇော်တဲ့သူလည်းရှိနေမှာပါ
ကျင်းမြလူလင်မောကအပနီကနေအဲ့တော့ဘင်္ဂါလီဆရာတော်ဥပညာဗောရီယာနေပြီးတော့အဲမြန်မာနိုင်ငံမှာရောက်လာတဲ့ဒီဖခင်အကြောင်းနဲ့ပတ်သက်သူတိလောက်သူရှင်းပြပါငွေရှင်းပြမြန်မာလူရင်ရှင်းပါချန္တာဆူရိယာရာဇာမြန်မာလူရှင်းပြပါဆိုအော်အေဆန္ဒသူရိယာအမတ်အဟောဗျာမင်းကြီးအင်းဟုတ်ပြီဆန္ဒဆူရိယာရာဇာစင်တဲ့ဘုဒ္ဓမူတိကိုဖန်ကိုရနေချီလိုအဲ့တော့ချေမဟာမယာမုနီအဲ့တော့ချေချန္ဒရမုနီအဲ့တော့ချေမြန်မာလူပြောပါဆိုမှပဲဖုံးဖုံးကလည်းဆန္ဒပြောလို့ပိုကောင်းတယ်လေဒီမှာကြောက်ကြပါဦးအေးအေးရောကြောက်ကြပါဦးเออเปียๆบังกลาโลเปียๆบังกลาเทศနိုင်ငံလာရာဆိုတော့ဟုတ်ပြီဟုတ်ပြီသန္တာမุนီဟောမุนီတုံးပါရှိတယ်ဗျာလေဟုတ်ပြီဒီတပမဟာမယာမุนီဩသန္တာစုရရာဆိုလို့ဘုရွာဘုရွာရာဇာလေဩအဲဟုတ်ပြီဘုရွာရာသန္တာစုရရာသန္တာသန္တာစုရရာဇာကောင်းတယ်ကောင်းမှတ်အပြုအဲဟုတ်ပြီအဲသန္တာစုရရာရာဇာတမိုင်းမှာတိုင်ပြီးတော့ဦးဇင်းတော်ဘုရွာနိုင်ငံကဟောဘင်္ဂလားဒေ့ရှ်နိုင်ငံကဦးဇင်းဘုရွာလူမျိုးအားလုံးဒီဖရာကိုခိုးပေးပါတယ်ဩဟုတ်ပြီဟုတ်ပြီစင်ရအမွေအမွေခွဲလို့အမွေလို့လုံးပြီး You happy? Yes, happy. Always happy. ဘာနာတော့အလုံးလုံးတယ်ဆိုတာလိမ္မာချင်းလက်ကူချင်းကက်ကဲချင်းနဲ့ရှိတယ်လက်ပြားချင်းလိမ့်လည်ချင်းလူချင်းဆိုတာရရှိတယ်ဘုရားဘာဝရဲ့ယုံကြည်မှုကတော့အံ့ဩလောက်အောင်ကိုပါပဲသူရဲ့ညှဉ်းတန်းတဲ့ယုံကြည်မှုကိုယ်ပဲမှုဆောင်းလျှောက်မှုဟာကျားဘာသာတစ်ခုနဲ့ဘုရားဘာသာရဲ့ကွာဟနေတာတော့ရောရှက်ပြီးကြည့်လို့ရပါတယ်ဟုတ်ရည်လိုင်းမှာကုန်ပြီတင်မအမြတင်မတင်မတင်မဥတ္တမရပြဥတ္တမပြဖရားတို့ဘုံဘုံဒီကပသိဘက်ကဗျာဟောတင်မတင်မဝါတော်လောက်အာဒီကဝါကြည့်တယ်ဘုံဘုံအဲ့ဒါတင်မပြဥတ္တမရပြဥတ္တမရပြမတ်မဘုရားကိုင်းတာနာဆောင်းလျှော်ရေးအဖွဲ့ရွေချက်နဲ့တန်တိတ်ထံများတင့်ငញ្ញန်းကိုအခြေခံ၍အမျိုးဘာသာတာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်မည်နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓတာနာတော်တိုးတက်စီပင်အောင်ဆောင်ရွက်မည်သုံးအမျိုးဘာသာတာနာတော်ခုထုံးလုပ်၍မိမိကောင်းစားရေးအတွက်စော်ကားနှောက်ယှက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်လေးမိမိခန္ဓာအသက်မငဲ့ကွက်ဖယ်နိဗ္ဗာန်တရားရရှိအောင်ကြိုးစားအထုတ်ရမှာဖြစ်တဲ့သို့အမျိုးဘာသာတာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖယ်ကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ဆိုတဲ့ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာတာနာအတွက်ဦးဇင်းတို့ဆက်လက်ဆောင်ရွက်နေပါလေ